အားလုံးသောမိတ်ဆွေပေါင်းမင်္ဂလာပါကျွန်တော်ဒီနေ့ညတော့ကျွန်တော်မိတ်ဆွေတွေကိုလက္ခဏာဘာသာရထဲရပါတော့အဲ့တော့လဝါပြင်မိမိရဲ့လဝါပြင်ဘယ်ပဲဖြစ်ဖြစ်ညာပဲဖြစ်ဖြစ်ကြည်လိုက်ပါအသက်လမ်းကြောင်းလေးရဲ့ဒီအပေါ်မှာကန့်လန့်စင်းလေးတွေတူတူလေးတွေပါတာပေါ့နော်အသက်လမ်းကြောင်းရဲ့ဒီပေါ်မှာကန့်လန့်စင်းလေးတွေပါပြီတောက်လျှောက်ကန့်လန့်စင်းလေးတွေပါနေတဲ့လူတွေကဘဝမှာမဖြစ်သေးတာကိုတွေးပြီးတော့ပူတယ်စိတ်ပူတယ်စိုးရင်စိတ်တွေအရန်များတတ်တယ်မိမိအတွက်လည်းပူတယ်အိမ်တော်ကြီးအတွက်ပူတယ်သားသမီးအတွက်ပူတယ်မိဘအတွက်ပူတယ်ညီကိုမောင်နှမအတွက်ပူတယ်ဘေးပတ်ဝန်းကျင်အတွက်ပူတယ်တငယ်ချင်းမိတ်ဆွေပေါင်းသင်းအတွက်ပူတယ်မဖြစ်သေးတာတွေကိုကြိုတင်ပြီးတော့သူကပူပင်သောကအတွေးတွေနဲ့အင်မတန်ခေါင်းရှုံနေတတ်တယ်အဲ့လိုဟာမျိုးတွေပါတဲ့လူပါလေဘဝမှာအာနာမှုတစ်ခုကြောင့်အလိညာခံရတာမျိုးတွေဘဝမှာကြုံတွေ့ရတတ်ပါတယ်အဲ့တော့ကိုယ့်ရဲ့လက်ကလေးတွေကိုပြန်ကြည့်လိုက်ပါအစင်းချောင်းလေးတွေပါလားအစင်းချောင်းတူတူလေးတွေနော်အသက်လမ်းချောင်းဘယ်ပဲဖြစ်ဖြစ်ညာပဲဖြစ်ဖြစ်နှစ်ဘက်သလုံးမှာကြည့်လိုက်ပါအဲ့ဒီအသက်လမ်းချောင်းပေါ်မှာအစင်းချောင်းလေးတွေအစင်းလေးတွေတိတိလေးတွေပါနေပြီဆိုလို့ရှိရင်အသက်လမ်းချောင်းကန့်လန့်ဖြတ်တာနော်ဘာနဲ့တူလဲဆိုလို့ရှိရင်ယထာလမ်းဇလီပါတော့လို့ပဲအဲ့ဒါလိုတူတူစိတ်စိတ်ကလေးတွေပေါ့ဗျာအဲ့ဒါလိုမဖြတ်ထားပြီဆိုလို့ရှင်အဲ့ဒီလူရဲ့လက္ခဏာပိုင်ရှင်ရဲ့ဘဝမှာပူပင်တော့ကအရင်များတတ်တယ်သားသမီးအတွက်ပူတယ်ညီကိုမောင်နှမအတွက်ပူတယ်သူ့မှာသူ့မပူတာဘာမှမရှိဘူးနောက်ပြီးဆုံးခေါင်းကသမင်ဖြူမောင်တွေးပူတယ်သွားတွေကျိုးမောင်တွေးပူတယ်အရွယ်တွေအိုမင်းရင်ရောသွားမောင်တွေးပူတယ်အဲ့တော့သူ့ရဲ့ခန္ဓာကိုယ်တွေအဲ့တော့အလားပါတယ်ပျက်စီးသွားမှလည်းတွေးပူတယ်အကုန်လုံးသူ့မပူတာဘာမှမရှိဘူးသူ့ကိုင်းတဲ့ဖုံးလေးတောင်မှပဲသူကပူနေတယ်ဘလို့ပူလဲဆိုလို့ရှင်အပေဒီလဲရမှာဒီလိုပဲဒီမျိုးကရှိမှရှိပါမလားအဲဒီလိုမျိုးနောက်ပြီးတော့ရှင်ဒီထဲမှာငါသိမ့်ရတဲ့ဟာတွေပြက်သွားရင်တော့ဒုက္ခပဲအဲ့တော့ဟိုလူကိုင်းတာစိတ်မချဒီလူကိုင်းတာစိတ်မချအဲ့တော့ဒီခလုတ်နှိမ့်မိရင်လဲမှားပြီပြက်သွားမလားအဲအဲ့လိုဟာမျိုးသူ့ရဲ့စိတ်ထဲမှာပူပင်တော့ကအရန်များပါလေဗျဒါတယ်မဲလားဆိုတော့မဟုတ်ဘူးသူ့မှာပစ္စည်းဥစ္စာနဲ့ပတ်သက်ပြီးကိုပိုင်ဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးအိမ်အတွက်ပူပင်တယ်အိမ်အတွက်ပူပင်တယ်ဆိုတော့ဘာလို့သူကခီးဝေးဝေးလန်လန်မသွားရဲဘူးသူ့အိမ်ကိုစိတ်မချတဲ့အတွက်ကြောင့်ကားနဲ့ပတ်သက်ပြီးဘသူ့ကိုမှသူကပေးပြီးမမောင်းရဲဘူးသူ့ကားကိုစိတ်မချဘူးအဲအဲ့တော့သူ့ရဲ့ဘဝမှာသူ့ကိုပိုင်ပစ္စည်းနဲ့ပတ်သက်ပြီးတော်တော်လေးကိုပူပင်တော့ကအရန်များတတ်တယ်သူ့ရဲ့ကွန်ပျူတာသူများကင်မှာစိုးရိမ်နေအစသည်အစသည်အားဖြင့်ပေါ့ဗျာအဲ့ဒါလိုဟာမျိုးတွေသူ့ရဲ့အသုံးဆောင်ပစ္စည်းတွေကအစသူကပျက်စီးသွားမှာနောက်ထပ်ဒါမျိုးထပ်ပြီးတော့မရမှာအဲ့ဒါလိုမျိုးသူ့ရဲ့စိတ်ထဲမှာပူပင်တော့ကအရန်များတတ်ပါတယ်အဲ့တော့ကိုယ့်ရဲ့အသက်လမ်းကြောင်းလေးမှာအဲ့ဒါလိုဟာမျိုးတွေပါပြီဆိုလို့ရှင်ပူပင်တော့ကစိတ်ကဒုက္ခတွေကိုလျှော့ချလိုက်ပါဘာမှမပူပါနဲ့เนาะအဲ့တော့ပူပင်တော့ကကင်းကင်းနဲ့ပြပေါ်ရွှေရွှေဖြတ်တန်းတဲ့လူတွေကအဲ့ဒီလမ်းကြောင်းမှာအဖြတ်တွေနဲတယ်เนาะအဖြတ်တွေနဲတယ်အသက်လမ်းကြောင်းเนาะအသက်လမ်းကြောင်းအသက်လမ်းကြောင်းဆိုတာကဒီလက်မရဲ့ဒီလက်ညှိုးနဲ့လက်မကြားနေပြီးတော့ white white ကလေးကွေးကွေးလေးတို့ကွေးဆင်းလာတာဒီလက်ဖနှောင်းကအဆုံးတက်တာဒီအဲ့ဒါအသက်လမ်းကြောင်းပါပဲเนาะဒီလိုမျိုးကွေးပြီးဆင်းလာမယ်အဲ့ဒါအသက်လမ်းကြောင်းညံလန်းကြောင်းဆိုတာဒီကနေ့ဒီပုံစံဖြတ်ပြီးတော့လာတဲ့ဥစ္စာကအဲ့ဒါညံလန်းကြောင်းအဲ့တော့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးနှလုံးသားလန်းကြောင်းကဒီလက်ဖနှောင်းရဲ့လက်တန်းအောက်ခြေရနေပြီးတော့ဒီလက်ညှိုးဘက်ကိုလာတာလက်ကလေးဘက်ကိုလာတာလက်ညှိုးနဲ့လက်ကလေးကြားကိုလာတာကအဲ့ဒါကနှလုံးလန်းကြောင်းလို့ခေါ်ပါတယ်เนาะကဲကျွန်တော်မိတ်ဆွေများအားလုံးဘဝမှာအပူပင်ခင်းခင်းနဲ့ပျော်ပျော်ရွှင်ရွှင်ဖြတ်သန်းနိုင်ပါစေအဲ့တော့ကိုယ့်ရဲ့စိတ်ထဲမှာပူပင်သောကတွေလည်းအားလုံးတက်နိုင်သမျှလျှော့ချနိုင်ပါစေ။ဘယ်ရာမှတွေးပြီးမပူပါနဲ့။အားလုံးအဆင်ပြေသွားပါလိမ့်မယ်နော်။